ရန်ကုန်မြို့မှာယင်းတိုင်းမှုတွေကြောင့်လူသေးဆုံးမှုနှုန်းလပိုင်းအတွင်းမှာပိုပြီးမြင့်တက်လာနေပါတယ်။သတင်းအပြည့်စုံကိုညီငယ်ကပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်မြို့မှာခုနှစ်ဇန်နဝါရီလနဲ့ဖေဖော်ဝါရီလနှစ်လတာအတွင်းယင်းတိုင်းမှုကြောင့်နှစ်ရက်ကိုလူ3ယောက်နှုန်းသေဆုံးနေတာကနေမတ်လမှာတော့တစ်ရက်ကိုလူ2ယောက်နှုန်းသေဆုံးနေကြောင်းယင်းတိုင်းတပ်ဖွဲ့ရဲ့စစ်ရင်စရာတွေအရသိရပါတယ်။ဒီလိုရင်တိုက်မှုတွေကြောင့်လူသေဆုံးမှုမြင့်တက်လာတာမစင်မချင်းမောင်းနေတာကြောင့်အဓိကဖြစ်တယ်လို့ရင်တိုင်းတပ်ဖွဲ့ကပြောပါဗျ။အဲ့လူတွေကခုနကမစင်မချင်းမောင်းနေမှုဖြစ်နေနိုင်တဲ့အကျက်စီသာသောသာရအဖြစ်ဖြစ်မယ်။စိတ်ဆိုးဒေါသထွက်တာအဖြစ်ဖြစ်မယ်။ရင်စည်းကမ်းလမ်းစည်းကမ်းကိုချိုးဖောက်ပြီးမှမောင်းနေလို့ရရွယ်ချက်တွေရှိနေရှိနေမယ်။အဲ့လိုမျိုးတွေဘောင်းဆောင်သူ့မှာများစွာသော side effect တွေဝင်နေလို့ရှိရင်တော့ရင်တိုက်မှုမှုခင်းရတော့များမှာပဲ။ချောချဖို့ဒီလမ်းကတော့ကျွန်တော်ကအလုံးအသီးစိတ်နဲ့သီးသိတဲ့နဲ့ပါဝင်ပူးပေါင်းကူညီဖို့ပဲဗျ။ရေတိုင်းမှုတွေကရေမောင်းမကျွမ်းကျင်တာကြောင့်အဖြစ်များတယ်လို့လည်းရေမောင်းတချို့ကသုံးသက်ပြောဆိုပါရတယ်။စပီးနဲ့မောင်းလာပြီးတော့ရှေကားကိုကတ်လိုက်ပြီးရှေကားအမတ်တမတ်ထိုးချက်တာတွေအဲရက်တာတွေကြောင့်ကျွန်တော်တို့မောမတော်တဆကြီးတက်ခတ်မှုဖြစ်တာ။ရေတိုင်းမှုဖြစ်လာကျွန်တော်ထင်တော့ညဘက်တွေဖြစ်တာများတယ်။ညဘက်တွေမှာကျတော့မူယူပြီးတော့မောင်းကြတဲ့လူတွေတော်တော်များတယ်။ညာဘက်ဖြစ်တာများတယ်။နေ့ရှားတယ်။ရန်ကုန်မြို့မှာပြီးခဲ့တဲ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလနှစ်လတာအတွင်းရင်းနှိုင်းမှုပေါင်း930ဖြစ်ပေါ်ခဲ့ပြီးလူပေါင်း93ဦးသေဆုံးခဲ့ပါတယ်။မတ်လအတွင်းမှာတော့အမှုပေါင်း263ဦးဖြစ်ပေါ်ခဲ့ပြီးလူပေါင်း62ဦးသေဆုံးခဲ့ပါတယ်။အဲ့ဒီရင်တိုက်မှုတွေကများသောအားဖြင့်ကိုပိုင်ရင်တွေကြောင့်ဖြစ်တာလို့လည်းရင်းနှင်းတက်ဖွဲ့ရဲ့အစင်းစရာတွေမှာဖော်ပြထားပါတယ်။ကျွန်တော်ညီငယ်ပါခင်ဗျာ။